gas အိုးကိုယထာလမ်းပေါ်တင်ပြီး social media အတွက်ဗီဒီယိုရိုက်သူဖန်စီခံရဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အိန္ဒိယနိုင်ငံတီရာပိုရီထရီအန်ဒါဘရော့ဒက်ယထာလမ်းပေါ်မှာရမီယတီဆိုသူကဂတ်အိုးတင်ပြီးတော့ယထာဖြတ်သွားစဉ်ပောက်ကွဲပုံကိုဗီဒီယိုရိုက်တင်ခဲ့ပါတယ်။အဆိုပါဗီဒီယိုကိုဂတ်အိုးမှာပောက်ကွဲမှုမရှိဘဲနဲ့လင့်ထွက်သွားတော့လေအများပြည်သူအန္တရာယ်ရှိစေမှုဖြင့်အဲ့ဒီသူကိုဖမ်းဆီးခဲ့ပါတယ်။အိန္ဒိယဥပဒေပုံမှန်153ရာယထာစီခရီးသည်များလုံခြုံရေးအန္တရာယ်ပြုမှု1989ခုနှစ်မိယထာဥပဒေအရယထာလမ်းပိုင်းသို့တရားမဝင်ဖြတ်ကျော်မှုနှင့်သူ့ကိုတရားဆက်ဆိုမှာဖြစ်ပါတယ်။ထိုသူကိုဖမ်းဆီးပြီးတော့စစ်ဆေးရာမှာသူကလူမှုကွန်ရက် YouTube ပေါ်မှာအဲ့ဒီဗီဒီယိုကလစ်များတင်ပြီးတော့ငွေရှာသူဖြစ်ကြောင်းသိရှိခဲ့ရပြီးတော့အဲ့ဒီသူတင်ထားတဲ့ဗီဒီယို48ခုကိုလည်းတွေ့ရှိခဲ့ရပါတယ်။သူ့ရဲ့ဗီဒီယိုများထဲမှာအများပြည်သူအန္တရာယ်ရှိတာကိုတွေ့ရှိပါကအမှုထပ်တိုးနိုင်ပါတယ်။အိန္ဒိယတိုင်းသတင်းဌာနကသတင်းကိုမြို့မြမာကစီလီယောင်ဘာသာပြန်ဆိုပြီးကျမရွှေဝင်းကတင်ဆက်ပေးခဲ့တာပါ။ကြည့်ရှုမှုအတွက်ကျေးဇူးတင်ရှိပါတယ်။